မဆူဆူလေးပါဝင်မကြသေးခင်ကပဲကျင်းထောင်တွေကနေပြန်လဲလွတ်မြောက်လာကြတယ်။ကျောင်းသားတွေနဲ့နိုင်ငံရေးကျင်းသားတွေကိုရန်ကုန်တိုင်းကော့မှုမြို့နယ်ကြိုက်ထော်ကြည့်ရဒေသခံပြည်သူတွေကဇန်နဝါရီလ28ရက်နေ့ကဂုံပြူကျူတုံနေကြတာဖြစ်ပါတယ်။မဆူဆူနေပါဝင်87မျိုးသက်ចောင်းသားတွေ2000ခုမျိုးသက်ចောင်းသားတွေနိုင်ငံရေးအကျဉ်းသားဟောင်းတွေတက်ရောက်လာခဲ့ကြတဲ့ဒီခန်းနာမှာယာနဲ့ချီတဲ့ဒေသခံတွေကလည်းနှွေးထွေးစွာကြိုဆိုခဲ့ကြတာပါအချောင်းချောင်းချောင်းဒီကြိုဆိုပွဲကိုမတက်ရောက်နိုင်ကြတဲ့ចောင်းသားကောင်းဆောင်ကိုမင်းကိုနိုင်နဲ့ကိုကိုကြီးတို့ဟာသူတို့ရဲ့ကိုစားကိုမျိုးအောင်နိုင်နဲ့ကိုစောစောမင်းတို့ကိုတက်ရောက်စေခဲ့ပါတယ်ကျွန်တော်တို့ရဲ့သဘောထားတင်ချက်ပြီးလို့ရှင်းမှာကျွန်တော်ဒီလိုပြောသွားပြီကျွန်တော်တို့ကဒီမိုကရေစီပြည်ထောင်ပြောင်းလဲရေးဒီမိုကရေစီကိုပြောင်းလဲဖို့ဆိုးစားတဲ့ဒီကြီးအဖွဲ့အစည်းမဆိုဒီကြီးတပ်ဖို့မဆိုကျွန်တော်တို့ဘက်ကသူတော်ဆောင်ရဖို့အစီအစဉ်ရှိတယ်လို့ကျွန်တော်ဒီနေ့ကနေပြီးအကျေပြုပြောလိုက်ပါခင်ဗျာဒီခန္ဓာမှာ2008ဝါရုံတန်ခါရေးခင်းတဲ့ပသက်ပြီးတရင်ပြေဖို့ခဲ့မှုနဲ့2019နှစ်ကြာခံခဲ့ရတဲ့ရွှေတန်တဲ့တေဂီတာအဖွဲ့ကဂီတမှုကိုဝင်းပေါ်လဲတက်ရောက်လာခဲ့တယ်လို့မဆဆုနွေကိုတင်ငင်းလဲကိုစီတူမောင်ကိုရဲမင်းဦးကိုဇော်ရဲဝင်းကိုအောင်ထွန်းကိုမျိုးအောင်နိုင်နဲ့ကိုဇော်မင်းတို့ကအတီးတီးတက်ရောက်မှာစကားပြောခဲ့ကြပါတယ်ကောင်းဆောင်တော်ဆက်စုကြီးကလည်းပြောပါတယ်လူငယ်လေးရဲ့လက်ထက်မှာတိုင်းကြီးရဲ့အနာဂတ်ရှိပါတယ်ဒါကြောင့်မလို့လူငယ်အနေနဲ့တိုင်းပြည်ရဲ့နာဂတ်ကိုပေါ်ဆောင်နိုင်မှုတွေဝမ်းသာများဖြစ်ကြပါပြည်သူလူထုဘက်ကိုမမမမရက်တည်ကြပါပြည်သူတို့ကာဝယ်ကြပါလို့ပြောကြလို့ရဲ့ပြည်မျိုးဆက်တောင်းသားကောင်းဆောင်ဖြစ်တဲ့ကိုမင်းကိုနိုင်တို့ကိုကိုကြီးတို့ကိုသေးကျွယ်တို့ပါဝင်ပြီးကျွန်တော်တို့နောင်တော်တောင်းသားကြီးတွေကြီးရဒီတောင်းသားတမကရဲ့စိတ်ဓာတ်အမွေကိုရခဲ့တယ်လို့ပဲနောင်မျိုးဆက်တွေကိုလည်းကျွန်တော်တို့ကဒီတောင်းသားတမကရဲ့စိတ်ဓာတ်အစင်အားတွေကိုလက်ရှိကမ်းမြေမှာဖြစ်ပါတယ်ဒီခန္ဓာမှာမဆုစုနေကလယ်သမားရေးကိစ္စနဲ့ပတ်သက်လို့ပြောကြခဲ့ပြီးလယ်သမားတွေကိုလည်းအမှန်တိုင်းပြောရကြဖို့တိုက်တွန်းပြောကြခဲ့ပါတယ်။အဲ့တော့ကျွန်တော်တို့ကကျွန်တော်တို့ဟိုလယ်သမားတွေရပ်ပိုင်တဲ့အခွင့်အရေးကိုကျွန်တော်တို့ကိုယ်တိုင်ပေါ့နော်။ဟိုခုနေဆောင်ရဲ့မတောင်းဆိုဆိုကျွန်တော်တို့ဒီခန့်ကိုခင်းနေခင်းခံနေရတယ်။အဲ့တော့ကျွန်တော်တို့ကကျွန်တော်တို့ရပ်ပိုင်တဲ့လယ်သမားတွေရဲ့အခွင့်အရေးကိုကျွန်တော်တို့ကနေပြီးတော့ဟိုနေခုနေဆောင်ရဲ့ကျွန်တော်တို့တောင်းဆိုကြမယ်။အဲ့တော့ကျွန်တော်တို့ဆက်ရကျွန်တော်တို့နဲ့ကျွန်တော်တို့ဆက်ရနေနိုင်ငံရေးတင်အားစုတွေလုပ်နေတဲ့လယ်သမားစုတွေရောမပါလာဘူးဆိုကျမတို့လူချင်းနဲ့ကျမတို့မိဘပြည်သူတွေလူချင်းနဲ့ပေါ့နော်ဒီလက်သမားခွေတွေရမှာမဟုတ်ဘူးအဲ့တော့ကျမတို့ကနေကမိဘပြည်သူတွေကိုလေကျမကနေကလယ်သမားသားသမီးတယောက်အနေနဲ့တောင်းဆိုချင်တာကတော့ကျမတို့ရဲ့ပေါ့လယ်ယာဉ်ပိုင်ဆိုင်ခွင့်ဥပဒေကိုပေါ့နော်ကျမတို့ပိုင်ဆိုင်နိုင်အောင်ကျမတို့နဲ့ပူးပေါင်းပြီးတော့ပေါ့နော်ဒီလယ်သမားခွေတွေရစီအောင်ပူးပေါင်းဆောင်ရွက်ပေးကြပါလို့ကျမတို့ပြည်တိုင်းနဲ့အဲ့ဒီလိုပဲကိုမျိုးအောင်နိုင်ကလည်းတိုင်းသားဒေသတွေပေါ်ထိုးစစ်ဆင်နေတဲ့စစ်ပွဲတွေကိုချက်ချင်းရပ်ဖို့တောင်းဆိုသွားခဲ့ပါတယ်။ဒီရင်းစိတ်ရက်သေးဖို့အတွက်ကိုပြည်ညာရက်တွေထုတ်ပြီးတော့ဟလာဟိုထိုးစစ်တွေစားတဲ့အခါတွေကိုကျွန်တော်တို့တွေကြားရပါတယ်။ဒါ ਈ တော့လည်းကျွန်တော်တို့ဝန်သားရပါတယ်။ဒါပေမဲ့လက်ရှိကျွန်တော်တို့ဗတ္တိအခြေအနေဖြစ်နေတာကတော့ဟလာရှေ့တန်းတနေရာတွေမှာလက်ရှိအခြေအနေကိုရန်ွက်တွေလူနေတဲ့အခြေအနေဖြစ်ပါတယ်။ဒါကြောင့်မလို့တိုင်းဒေသတစ်သက်ကမြောက်ကိုထိုးစစ်ဆင်နေမှုကိုလည်းချက်ချင်းရက်တန့်သေးဖို့တော့ကျွန်တော်ဒီညားနေပြီးတော့အလို့ရကျွန်တော်တောင်းဆိုပါတယ်။ဒီခန်းနာမှာလမ်းမဲ့ကြားဖြတ်ရွေးကောက်ပွဲမှာကော်မူမျိုးနယ်ကဝင်ရောက်ရှင်ပြိုင်ပွဲမျိုးသားဒီမိုကရေစီဖွဲ့ချုပ်ကောင်းဆောင်ဒေါက်ဆက်စစ်ကြီးကိုဝမ်ဝမ်ထောက်ခံဝင်ရံပေးဖို့တိုက်တွန်းသွားခဲ့ကြပါတယ်။အဲဒီလိုပဲကိုမင်းကိုနိုင်ပါဝင်88မျိုးသက်ចောင်းသားတွေကလည်းလူထုကောင်းဆောင်ဒေါက်ဆက်စစ်ကြီးကိုထောက်ခံဝင်ရံသွားမှာဖြစ်ကြောင်းဇန်နဝါရီလ21ရက်နေ့ကပြုလုပ်တဲ့88မျိုးသက်ចောင်းသားများရဲ့သတင်းစာရှင်းလင်းပွဲမှာအတိအလင်းပြောသားခဲ့ကြပါမယ်ခင်ဗျာ။အနေနဲ့လောက်ဆောင်သွားပါမယ်လို့ကျမတို့မေစုကိုဖိပေးနိုင်ရမယ်